ပွဲပေါင်း29ပွဲဝင်ပြန်ပြီးတော့29ပွဲလောက်အနိုင်ရခဲ့တဲ့ကားတစ်စီးအကြောင်းသိမ်းမောင်တို့ကြားပူပါသလားဒါဟာပေါ်ပြင်မဟုတ်ပါဘူး Motorsport သမိုင်းတစ်ဆောင်ပြန်ပဲအားလုံးကိုမြေလံပြေးခဲ့တဲ့ဂျပန်တို့ရဲ့ Nissan Skyline GT-R R32 ပဲဖြစ်ပါတယ်1980ကျော်ကာလတွေမှာ Nissan Engineer တွေဟာ Group A Touring ကားပြန်ပွဲတွေကိုစေခုပ်ဖို့အတွက် R32 ကိုအစွမ်းကုန်စူးစမ်းပြီးဖန်တီးခဲ့ပါတယ်R32 ဟာအဲ့ဒီချိန်ကအမြင့်ဆုံး Group A ပြန်ပွဲမျိုးစားမှာဝင်ရောက်ရှင်ပြိုင်ခဲ့ပြီးတော့ဂျပန်နိုင်ငံရဲ့ All Japan Touring Car Championship မှာ1990ကနေ1993အထိ4နှစ်တာအတွင်းသူဝင်ပြန်သမျှပြန်ပွဲတိုင်းကိုအနိုင်ရရှိခဲ့ပါတယ်ပြန်ပွဲပေါင်း29ပဲဆက်တိုက်တပွဲမှမလျှော့ပဲစမ်းစစ်တင်ပို့ဆွဲခဲ့တာပါဒါတင်မကသေးပါဘူးဥရောပက Spa 24 hour နဲ့ Australia ရဲ့နာမည်ကြီး Bathurst 1000ပြန်ပွဲတွေမှာလည်းနည်းနည်းဆက်တိုက်ချန်ပီယံဖြစ်ပြီးကမ္ဘာအဆင့်မှာပါအောင်ပွဲခံနိုင်ခဲ့ပါတယ်R32 ကိုအခုလို performance မျိုးရစေဖို့ Nissan Engineer တွေဟာ 2.6 liter RB26 DHT Twin Turbo Inline 6 engine ကိုအသုံးပြုထားပါတယ် Road Legal version မှာတော့ horsepower 296ပဲထွက်ပေမဲ့ပြန်ပွဲဝင် version မှာတော့စွမ်းဆောင်ရည်ကိုအဆမတန်မြင့်တင်ထားပါတယ် Edison ET ရဲ့ OV Drive စနစ်ကြောင့်အကွေ့တွေမှာ Bailey လို့ကိုလိုအပ်သလို power ခွဲပေးနိုင်လို့ပြန်ပွဲတွေထက်ခြေတန်းတာခဲ့ပါတယ် Twin Turbo တက်ဆင်ထားတဲ့ RB26 engine နဲ့ခစ်ရှစ်ပြေးလုံးတဲ့ Edison ET ရဲ့ OV Drive စနစ်ကြောင့် R32 ဟာ track ပေါ်ဘရင်တစ်ပါးဖြစ်လာခဲ့ပါတယ်အဲ့ဒီလိုဂျပန်နဲ့ရောက်လာပြီးပြန်ပွဲတွေကိုအစင်လာလာဝမ်းမြူခဲ့တာကြောင့် Australia Motorsport Magazine တွေက Godzilla ဆိုပြီးကမ္ဘာကျော်ပွဲနာမည်ပေးခဲ့တာဖြစ်ပါတယ်ပြန်ပွဲတိုင်းအနိုင်ရရှိခဲ့တာကြောင့်နောက်ဆုံးမှာတော့ R32 ကိုဆက်မပြတ်နိုင်အောင် Motorsport အဖွဲ့အစည်းတွေကစီကံတွေကိုပြောင်းလဲပြီး R32 ကိုပိတ်ပင်ခဲ့ပါတယ်ဒါဟာဂျပန်တို့ Motorsport သမိုင်းကိုပြောင်းလဲပြခဲ့တဲ့အကြီးကျယ်ဆုံးသောအခိုက်အတန့်တွေထဲကတစ်ခုလည်းဖြစ်ပါတယ်